အလုံးမဲ့မင်္ဂလာပါဆရာအောင်သိန်းရဲ့မျိုးဆက်တိုးတဲ့ရုပ်ပုံဆောင်ကိုဖပြတင်ဆက်ပေးသောမှာဖြစ်ပါလေအေးစေဖို့တရားနာစီတက်ကတို့နောက်ဆုံးနဲ့ရောက်နေပြီဖြစ်တဲ့တပည့်မလေးတယောက်နဲ့တွေ့ပါလေသူ့မိဘတွင်လည်းကစပြီးအလွန်ရင်နီးပါတယ်သူ့ဘခင်ဆိုတာလဲတပည့်အင်းတယောက်ပါပဲသူကငှက်ကိုဘဘလိုခေါ်ပါတယ်ဒီကလေးမကအလွန်ကိုရိုသးပါတယ် ဆိုင်နေတဲ့ဘေါ်တာလည်းအလွန်ကိုဖြူစင်ပါလေဒီတခါတွေ့တာမှာတော့စကားစမိပြောကြဆိုကြရင်အမှတ်မထင်မိကွန်လေးတခုကိုမေးလိုက်ပါလေယောက်ျားလေးသူသဖြင့်မင်းကလေးတွေတိတ်သိမ့်တယ်ထင်မိတာကြောင့်ဒိုများပြောကြဆိုကြတာတွေကိုပြန်ရေးလိုက်ရပါတယ်သူမေးတာကဘဘအိမ်တောင်ဘက်ရွေးရင်ဘယ်လိုလူမျိုးကိုရွေးရမလဲဟင်သူ့အမူအရာမှာရှက်ကိုရှက်ကန်ဆိုတာမျိုးလည်းမရှိဘူး ပြင်းလို့မေးတာမျိုးလဲမဟုတ်ဘူးတကယ်ကိုတည်တင်ဆွေးနင်းတဲ့လေလို့ထင်တာကြောင့်မေးနေနေမျိုးပဲသမီးလေးပညာတွေသင်ခဲ့လို့ဒီအဆင့်အထိအောင်ရောက်လာခဲ့ပြီစာရိပ္ပေတွေလည်းဖတ်လာခဲ့ပြီဒီတော့သမီးကိုတိုင်လေအိမ်တောင်ပက်လင်ယောက်ျားတယောက်မှရှိတင်ရှိအပ်တဲ့အရည်သွေးတွေကိုထိုက်တင်သလောက်မန်းစတွက်ချက်ပြီးဖြစ်နေမှာပေါ့ကိုယ်တိုင်ကစေပညာသင်ယူနေတာဆိုတော့ကျမ်းမာရေးကြောင်းရမယ်အသိပညာရှိရမယ် โยตายะเมซูดาမျိုးတွေကိုစိတ်ထဲမှာအမတ်မထင်ဖြစ်စီတတ်မှတ်ပြဖြစ်နေမှာပါအဲ့ဒါတွေဟာလဲလိုအပ်တယ်လို့ဘာပါတိပါတယ်ဒါကြောင့်အဲ့ဒီလူရေပုံရသီထန်းနင်းပြီးတွေကိုဘာမှပြောမလီတော့ဘူးရေကြီးတာတစ်ခုလောက်ကိုပဲပြောလိုက်ပြရစေတော့ဒီမယ်သမီးจันทร์တဲ့အေးချင်းတွေဘယ်လောက်ပဲပြေစုံနေစေအောင်တော့တာဝန်တိစိတ်တာဝန်ယူတတ်တဲ့ဇာယိုက်မပါရင်အဲ့ဒီလူကိုမယွေးပါလေနဲ့ လူတယောက်ဟာ మో ပြံအောင်တော်နေပါစေ။တာဝန်တိစိတ်တာဝန်ကိုကျူစားပန်းစားထောင်းထမ်းဆောင်တတ်တဲ့စိတ်နေသရိုက်ပါမလာရင်ဘယ်နေရာမှာသုံးလို့မရတော့ပါဘူး။သူ့ကိုအံမကိုပါလိမ့်နဲ့။ဘဝအဖို့အဖြစ်လက်မတွဲပါလိမ့်နဲ့။နားထောင်နေရင်သူမဟာခဏကလေးငြိမ်သွားတယ်။ပြီးမှတွေးတွေးငေးငေးလေးလှုပ်ပြီးဟုတ်တယ်နော်။သမီးလေးအိမ်တောင်ဘက်ကိုဘယ်လိုလူစားမျိုးဖြစ်သင့်တယ်ဆိုတာကိုစဉ်းစားတာပေါ့။ ဒါပေမဲ့အခုဘဘပြောတဲ့အချက်ကိုတိတိကျကျထည့်ပြီးမစဉ်းစားမိဘူး။အခုဘဘပြောလိုက်တော့မှဒါဟာအလွန်အရေးကြီးတဲ့အချက်ပဲလို့တွေးမိလာတယ်။အရေးကြီးတာပေါသမီးရဲ့။ကြံတဲ့အရင်အချင်းတွေဘယ်လောက်ပဲကောင်းနေနေအဲ့ဒါမပါတော့ဘူးဆိုရင်ကြံတာတွေဟာသမီးအတွက်ဘာအဓိပ္ပာယ်ရှိတော့မှာလဲ။နောက်ပြီးအိမ်တော်ပြုဖို့စဉ်းစားလိုက်ကြပြီဆိုရင်များသောအားဖြင့်သူနကိုအတွက်ကိုပဲစဉ်းစားမိတတ်ကြတယ်။ နောင်အခါရလာမဲ့တာသမိတွေကိုလှမ်းပြီးစဉ်းစားတဲ့သူအလွန်နေတယ်။ကို့ကျင်ဘက်ကတာဝန်မဲ့တဲ့သူဖြစ်နေရင်ကို့တာသမိတွေဟာတာဝန်မဲ့တဲ့ဖခင်ရဲ့တာသမိတွေအဖြစ်ကြီးပြင်းလာရတော့မှာ။ဘယ်လောက်စိတ်ပျက်စရာကောင်းသလဲ။တာဝန်မဲ့တဲ့တာသမိရဲ့မိဘဖြစ်ရတယ်။ကံဆိုးမုန်းမောင်ကြာခြင်းပါပဲ။အဲတာဝန်မဲ့တဲ့မိဘရဲ့တာသမိဖြစ်ရတာကြတော့ပူပြီးနှက်ရှိုင်းတဲ့ကံဆိုးမုန်းမောင်ဘယ်။ သမီးစဉ်းစားကြည့်လေသမီးတို့ဒီလောက်ထီအောင်ငိမ့်ငိမ့်ချမ်းချမ်းပညာသင်ခဲ့ရတာသမီးတို့ဖေဖေနဲ့မေမေကတာဝန်ယူတတ်တဲ့စိတ်ရှိလို့တာမဟုတ်လားအဲ့ဒီတော့ကလမ်းပြီးတွက်ကြည့်ပါလားသမီးဖေဖေသမီးမေမေတယောက်ယောက်ကသာတာဝန်မဲ့တဲ့သူဖြစ်နေရင်ဟုတ်တယ်နော်ဘာပါအသေးချလေးတွေးရင်အေးပါလိမ့်ပဲဘယ်နဲ့မပါပဲရှိပါမလဲဆိုကြပါစို့သမီးကတာဝန်တိတတ်ယူတတ်တဲ့လူနဲ့အိမ်တောင်ကြပါဆိုပါတော့ តាသမီးတွေရလာပြီသူတို့အွယ်မရောက်မိမှာပဲတေရတော့မယ်ဆိုပါတော့ကဲကလေးတွေအတွက်နောက်ဆန်မတင်ရတော့ဘူးပေါ့သမီးရဲ့တာဝန်မဲ့တဲ့သူဖြစ်နေရင်တေနာတော့အသေးဖြောက်မှာမဟုတ်ဘူးဟုတ်တယ်ဘဘသူဟာတာဝန်ကျေထက်သလားပေါ့ပေါဆဆနေတတ်သူလားဆိုတာကိုသူ့မိဘပတ်ဝန်းကျင်စသည်အားဖြင့်တတိထားကြည့်ရမှာပေါ့နော်ဒါတွေကိုသမီးနားလည်ပါ비အိမ်တော်ကြီးမှသာမဟုတ်ဘူးသမီးရဲ့ ဘယ်နေရာမှမဆိုတာဝန်တိစိတ်မရှိတဲ့လူနဲ့နေရတာဟာအမြဲစိုးရိမ်ပူပန်နေရတတ်တယ်။သမီးမမီးအုံးမှာပေါ ए, ए, ့။ဘဘားတို့တောင်တွင်းကြီးမှာလောင်ခဲ့တဲ့မိကြီးဟာလေ။သမီးတို့အိမ်ဘဘားတို့အိမ်တစ်မျိုးလုံးကိုပြုတ်သွားခဲ့တယ်။တောင်ပေါ်မဲ့댓သူတယောက်ကနေလေတနားီလောက်မှကလေးကိုဘဲဥအကျော်ခိုင်းတာကစပြီးလောင်သွားခဲ့တာပဲ။ဒီတော့အိမ်တောင်ရေးမှလေ easy บุเตยนาปูจาสะอโจโซราโลဖြစ် توا ดัดတာဗော့ဘဘစကားစစ်ပြီးစကားဖြတ်ပြီးမေးလိုက်ရအောင်မယ်အဲ့ဒီစကားကိုခဏခဏကြားမှုတယ်အတိတ်ပဲကိုလည်းတီးတလူလို့ပါပဲအဲ့ထာကဘာလဲဒါကတော့ဖုံကြီးကပူဇာဆပူဇာနေယျာနံပူဇော်ထိုက်တော်သူကိုပူဇော်ရာခြင်းတည်လခေါင်းခေါ်တာကိုအေးစေဘုတရားနာပါတယ်ပူဇာဆကိုခေါ်နေတယ်လို့ ဟာသလှုပ်ထားတာကလေးပါအလုံးကိုကျေကျေတင်ပါတယ်နောက်ပတ်တင်မှလည်းတင်ဆက်ပေးသွားမှာဖြစ်တဲ့တဲ့ကျွန်တော် YouTube channel လေးကို like and subscribe လုပ်ပေးဖို့လိုင်းဆိုတောင်းဆို